အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Phone Tips လေးမှာပါဝင်တဲ့ Panelie အကြောင်းကို End User နားလည်အောင်အယိုးရှင်းဆုံးအလွယ်ဆုံးဖြစ်အောင်ရှင်းပြပေးမယ်ဗီဒီယိုလေးဖြစ်ပါတယ်ဖုန်းလေးကိုရွေးချယ်ဝယ်ယူတဲ့နေရာမှာ Display မှာပါဝင်တဲ့ Feature တွေအကြောင်းတည်တင်တည်ထိုက်တဲ့ဗီဒီယိုနှစ်ခုရှိမှကျွန်တော်လုပ်ပေးခဲ့ပူပါတယ်ဒီနေ့ဗီဒီယိုကကြာတော့ဒီကျွန်တော်တို့မြင်တွေ့နေကြ LCD တွေ OLED တွေ AMOLED တွေအကြောင်းကိုကျွန်တော်တို့လွတ်တိုရှင်းအလွယ်တကူ user နားလည်အောင်ရှင်းပြမယ့်ဗီဒီယိုဖြစ်ပါတယ်အတက်နိုင်ဆုံးဒါကျွန်တော်တို့ technical အခေါ်အဝေါ်တွေကိုဘေးဖယ်ပြီးတော့ကျွန်တော်တို့ end user နားလည်နိုင်အောင်ရှင်းပြတဲ့ဗီဒီယိုဖြစ်တဲ့အတွက်ဟိုတီဗီသားသူကလည်းကြော်သွားလိုက်ပါဖုန်းနေ unboxing လုပ်နေတာနည်းနည်းပေးရှိတာပါဒါကတော့ကျွန်တော်ကတော့ဟိုအရှင်းဆုံးပြောရရင် end user တွေခဏခဏ LCD ကကောင်းတာလား OLED ကကောင်းတာလား AMOLED ကကောင်းတာလားလာမင်းနေတဲ့အကြောင်းအရာတွေကိုကွက်ကွက်ကွင်းကွင်းမြင်သာအောင်ရှင်းရှင်းလင်းလင်းပြောပြပေးမယ့်ဗီဒီယိုဖြစ်ပါတယ်။ပထမဆုံးပြောမယ့်အကြောင်းအရာက LCD လို့ခေါ်တဲ့ Liquid Crystal Display ဖြစ်ပါလေ။ LCD ကဘာလို့ကျွန်တော်တို့ဖုန်းတွေတော်တော်များများမှာပါတာလဲဆိုတော့ LCD ထုတ်လုပ်မှုကုန်ကျစရိတ်အရက်အနည်းဆုံးနဲ့အသက်သာဆုံးထုတ်လို့ရတဲ့ပစ္စည်းတစ်ခုဖြစ်တဲ့ LCD ရဲ့အဓိကအကောင်းတဲ့အချက်ကတော့ကျွန်တော်တို့တကယ်လို့ကွဲသွားပြူသွားလဲမယ်ဟိဆိုရင်လေလဲရင်စည်းသက်တာလေ။သူရဲ့အားနည်းချက်ကတော့ဘာကြောင့်ဖြစ်တယ်ဆိုတာဒီဗီဒီယိုလေးကိုတစ်ချက်ကြည့်လိုက်ပါ။LCD မှာတော့မဖြစ်မနေအလင်းပေးတဲ့ bad light panel ကြီးကအရေးကြီးပါမယ်။အဲ့ဒီရှိမှာတော့ကျွန်တော်တို့အလင်းလိုင်းတွေကိုကာဝယ်ဖို့တဲ့ particle polarizer ရဲ့ horizontal polarizer နှစ်ခုပါဝင်ပြီးဒီကောင်နေကနေပြီးတော့ဖြတ်သန်းလာတဲ့အလင်းတွေကိုပိတ်ပြီးတော့ကျွန်တော်အနက်ရောင် color ပြနိုင်အောင်လုပ်ပေးတယ်။အမဲရောင်မဟုတ်တဲ့အခြားရောင်တစ်ခုကိုပြဖို့အတွက် polarizer နှစ်ခုကြားမှာ liquid crystal လို့ခေါ်တဲ့ပစ္စည်းတစ်ခုကိုကျွန်တော်ကထည့်ထည့်တယ်။ဒီ liquid crystal တွေကိုပဲလျှက်စီးဖြတ်သန်းစီစဉ်စေပြီးတော့အလင်းလိုင်းတွေရဲ့ဥတ္တရာကိုလဲပြီးအဖြူရောင် bad light ကနေပြီးတော့ဘလောက်အလင်းကိုဖြတ်တန်းခွင့်ပြုမယ်ဆိုတာကိုကျွန်တော်တို့ထိန်းချုပ်ပေးပါတယ်တစ်ဖက်ကိုလှည့်လို့အဖြူအောင်ရမယ်ဆိုရင်တစ်ဖက်ကိုလှည့်မယ်ဟိဆိုရင်တော့အမဲရောင်ပုံရင်းကိုရရှိမှာဖြစ်ပါတယ်ကျွန်တော်မြင်တွေ့နေရဲ့ color zone နဲ့အရောင်သွေးကိုရရှိဖို့အတွက်ကတော့ RGB color filter တစ်ခုထိမှတက်ဆင်ပြီးတော့ပြသပေးတာဖြစ်ပါတယ်ဒီလို color zone နဲ့အရောင်သွေးတွေကိုကြည့်ရှုခန်းစားနိုင်ဖို့အတွက် backlight panel ကတစ်ချိန်လုံးမီထိုးပြီးပြသပေးရတာဖြစ်တဲ့အတွက်အနက်ရောင် color အစစ်ကို LCD မှာမတွေ့ရတာပါဗီဒီယိုထဲမှာမြင်ခဲ့တဲ့အတိုင်းပဲပေါ့နော်LCD ရဲ့အလုပ်လုပ်ပုံရ backlight ကြီးရနောက်ကနေတစ်ချိန်လုံးကျွန်တော်တို့ဒီအလင်းရောင်တွေပြဖို့အတွက်အရုပ်ပုံတွေထုတ်ဖို့အတွက်အလုပ်လုပ်ပေးနေရဖြစ်တဲ့အတွက်အရောင် color တွေကိုပြတဲ့နေရာအထူးသဖြင့်အနက်ရောင်မှာဆိုရင်အနက်ရောင်စစ်စစ်ကိုမရနိုင်တာမျိုးနောက် color အရောင်စုစုတောက်တောက်ကြည့်နေတဲ့အချိန်မှာဆိုရင် LCD တွေမှာမပါတတ်တာမျိုးပေါ့တကယ်လို့ကိုက LCD panel ပါတဲ့ဖုန်းကိုဝယ်မယ်ဟိဆိုရင် color gamut တွေပါတဲ့အရောင်သွေးတွေပါတဲ့ဟာမျိုးကိုဝယ်ရင်တော့နည်းနည်းအရောင်စုစုလေးကြည့်လို့ရနိုင်တယ်ဒါပေမဲ့ကျွန်တော်တို့ LCD ရဲ့နောက်ထပ်အားနည်းချက်တစ်ခုက LCD panel ကြီးကအခုနပြောခဲ့တဲ့ layer တွေအများကြီးနဲ့တိစောက်ရတာဖြစ်တဲ့အတွက် LCD ကထူတယ် LCD panel မှာကျွန်တော်တို့ဟို always on display ရမယ်ဆိုတာဘယ်တော့မှမဖြစ်နိုင်ဘူးပေါ့နော် always on display နဲ့ LCD ကခက်ရှာရှာပါဖုန်းတွေမှာပြောတာပါကျွန်တော်တို့တော်တော်များများ LCD ပါတဲ့ display မှာ always on display နဲ့ဖုန်းဆိုတာမရှိသလောက်ရှားပါတယ်နောက်မှန်ခုံးမှာဆိုရင်လေ LCD နဲ့မှန်ခုံးဖုန်းဆိုတာမရှိသလောက်နှီးပါပါပဲဒါသိထားသင့်တယ်ပေါ့အဲ့တော့အဓိကအဖြစ်ဖုန်းမှာပြောရရင်တော့ LCD ဟာဈေးသက်သာတဲ့ဖုန်းတွေမှာ panel တွေမှာ LCD ကိုအသုံးပြုတာများပါတယ်အခုနောက်ပိုင်းဆိုရင်ဒီ AMOLED display ဟာကျွန်တော် entry နဲ့ mid range စကြာဖုန်းလေးတွေမှာတော့တွေ့လာရပြီပေါ့အဲ့တော့ကိုကဖုန်းဝယ်လို့အယောင်ဆူဆူတောက်တောက်လိုချင်တဲ့ဟိဆိုရင်တော့ AMOLED ကိုပြောင်းဝယ်ပြီးတော့LCD ကိုမရွေးကြတာဖြစ်ပါတယ်ဒါပေမဲ့ LCD မှာလည်းသူ့အောင်တဲ့သူကောင်းတဲ့အားသာချက်တွေရှိပါတယ်ကြာကြာခံတဲ့လူလည်းပြောလို့ရတယ်ကြာလာလို့အယောင်နေဘက်လိုက်ပြတ်မသွားခြင်းတော့အယောင်လျော့သွားတာမရှိဘူးနော်နောက် AMOLED မှာလည်းနည်းနည်းလေးအဲ့ Quad Shutter ချက်လေးကို OLED နဲ့ AMOLED မှာလည်းကျွန်တော်ထည့်ပြီးတော့ပြောပြမယ်နောက်ထပ်ကဒီ LCD တွေကိုကျွန်တော်ဟိုပြတ်လို့ပြင်မယ်ဟိဆိုရင်လည်း LCD panel ကဝယ်ရတဲ့ဈေးကတက်တာပြီးတော့ပို့ပြီးတော့ကုန်ကျစရိတ်တက်တာစီရပေါ့နော် AMOLED ကတော့နည်းနည်းဈေးကြီးတဲ့ဘက်ကိုသွားပါလိမ့်မယ်ဘလို့ပဲပြောပြောကိုက LCD ကိုကြိုက်နှစ်တက်တယ်ဟဲ့သူဆိုရင်လေဘာလို့ LCD ကိုကြိုက်နှစ်တက်တာတော့ဝင်ရောက်ဆွေးနွေးပြပါဦးနောက်ထပ်ကတော့ OLED ပေါ့နော်တကယ်တမ်းပြောရရင်အခြေခံအားဖြင့်ကျွန်တော်က panel ကိုတကယ်တမ်းခွဲလိုက်မယ်ဟဲ့ဆိုရင် LCD လို့ခေါ်တဲ့ panel နဲ့ OLED လို့ခေါ်တဲ့ panel နှစ်မျိုးကအဓိကလို့ပြောလို့ရပါတယ် OLED ကနေ technology တွေနည်းနည်းလေးအဆင့်မြင့်သွားတဲ့အခါမှာ OLED AMOLED ဆိုပြီးဖြစ်သွားတာပေါ့အရှိကောင်းအနေနဲ့ကတော့ OLED Organic Light Emitting Diode AMOLED Active Matrix Organic Light Emitting Diode ဆိုပြီးတော့ခေါ်တာပါထားပါအဲ့ဒီအခေါ်အဝေါ်တွေကကျွန်တော်တို့သိဖို့မလိုဘူးအတူကောင်းအနေနဲ့ OLED သိတယ် AMOLED သိရင်ရပြီတိစားဖို့အနေထားဘလို့အနေထားရှိလဲမြင်တော့ဒီဗီဒီယိုလေးကြည့်လိုက်ပါဒီဗီဒီယိုထဲမှာက
OLED နဲ့ AMOLED တိစောက်ပုံကဘယ်လိုရှိရဲဆိုတာကိုကျွန်တော်တို့ပြထားပါတယ် OLED မျက်နှာပြင်ကတော့ LCD panel လို့ backlight ပါဝင်ခြင်းမရှိတော့ဘဲကျွန်တော်တို့ကြည့်ရှုမဲ့မျက်နှာပြင်ပေါ်မှာ organic ပစ္စည်းအဆက်ကလေးတန်ပေါင်းများစွာတင်ပြီးတော့အလင်းထုတ်လင့်ပေးအောင်ဒီကောင်အန်းနှုတ်နဲ့ကက်တော့ချာမှာညှက်ပြီးလျှက်စီးစီးစင်းလိုက်တဲ့အခါမှာအလင်းရောင်တွေထွက်ပါတယ်အဲ့ထွက်လာတဲ့အလင်းရောင်ပစ်စဲတစ်ခုချင်းစီမှာဆက်ပစ်စဲလို့ခေါ်တယ်ကျွန်တော် RGB color အရောင်လေးတွေတစ်ခုချင်းစီပါဝင်ပါတယ်အဲ့ဆက်ပစ်စဲကနေပြီးတော့အလင်းရောင်ပိတ်ချလိုက်တဲ့အချိန်မှာဆိုရင်လုံးဝအနက်ရောင်အစစ်စစ်ကိုပြသနိုင်ပြီးလိုချင်တဲ့အရောင်တွေအားလုံးကလည်းဒီပစ်စဲတစ်ခုချင်းစီမှာပါဝင်တဲ့ RGB light တွေကိုအတိုးအချော့ပေါ်မှာမူတည်ပြီးတော့လိုချင်တဲ့အရောင်အည်အသွေးတွေကိုရရှိတာဖြစ်ပါတယ်ဒါကတော့ကျွန်တော်ပုံမှန် OLED တွေမှာတွေ့ရမယ်တိဆောက်ပုံအခြေအနေအနေအထားကိုပြောပြပေးတာဖြစ်တယ် AMOLED display တွေမှာကျတော့ဒီကောင်းတဲ့ဘာပူကောင်းတာတိဆောက်ပုံအားဖြင့် organic light emitted diode တွေနဲ့တိဆောက်ထားတာမှန်ပေမဲ့ဒီပါဝင်တဲ့ pixel တွေကိုမြန်မြန်ဆန်ဆန်ထိန်းချုပ်နိုင်ဖို့အတွက် thin film transistor ခေါ်တဲ့ TFT array ကိုအုပ်ပြီးထိန်းချုပ်တာဖြစ်တဲ့အတွက် AMOLED display ဟာပိုမြန်မြန်ဆန်ဆန်အရောင်ကာလာအရောင်သွေးတွေကိုပြနိုင်တယ်လို့ refresh rate ခါဆိုရင်လေ OLED ထက်ပိုမကောင်းမွန်တဲ့ refresh rate ကိုရရှိစေတာပိုကောင်းတဲ့အချက်ပါမြင်တွေ့ခဲ့တဲ့အတိုင်းပါပဲ OLED နဲ့ AMOLED ကအခြေခံအားဖြင့်ကျွန်တော်တို့ LED မီလေးတွေရနေပြီးတော့ပစ္စည်းတစ်ခုချင်းစီတွေရနေပြီးတော့အလုပ်လုပ်ပြီးတော့အရောင်တွေကိုပြသနိုင်တယ်အဲ့လိုပြသနိုင်တာဖြစ်တဲ့အတွက်ဒီကောင်ကဟိုတကယ်တမ်းပြောရင်ကိုကဗျာ wallpaper ကိုဒီ AMOLED ဖြစ်ဖြစ် OLED ဖြစ်ဖြစ်ပါတဲ့ဖုန်းတွေမှာအနဲ့ရောင်ထားသုံးရင်ပို့ပြီးတော့တောင်ဘက်ထရီစားတက်တာနိုင်တဲ့အနေထားရှိတယ်ဒီကောင်ရဲ့အားသာချက်ကကျွန်တော်ပစ္စည်းတစ်ခုချင်းစီကနေပြီးတော့အလင်းရောင်တွေထုတ်ပြီးပြသနိုင်တာဖြစ်တဲ့အတွက်ပို့ပြီးတော့ saturation ကောင်းတဲ့ပုံရိပ်တွေကိုရတာသိကြတယ်ဘက်ထရီစားတက်တာတယ်ဆိုတဲ့နေရာမှာတော့ရှေ့မှာပြောခဲ့တဲ့အနဲ့ရောင်အနေထားမှာသူ့မှာပါဝင်တဲ့ဒါဒီ lighting တစ်ခုလုံးကိုပိတ်ထားလိုက်တာဖြစ်တဲ့အတွက်အနဲ့ရောင်အနေထားမှာဆိုရင်တော့ဘက်ထရီစားတာတတ်တာနိုင်တယ်ဒါပေမဲ့ကျွန်တော်တို့ဟိုအရင်တုန်းကသူတွေဟိုကြုံခဲ့ဘူးလားတော့မသိဘူးပေါ့နော်ကျွန်တော်တို့ပုံမှန်ရွာတွေမှာဆိုရင် TV ကြည့်တဲ့ဟိတ်ဆိုရင်ဘလိုအိုင်နဲ့ကြည့်အောင်ဆိုတော့အဖြူမဲ TV တွေကြည့်ခဲ့ရပါတော့ကျွန်တော်တို့ငငယ်တုန်းကအဖြူမဲ TV နဲ့ဘက်ထရီစားတာနဲ့ကာလာတွေအရောင်တွေအများကြီးကြည့်ပြီးဘက်ထရီကိုသုံးတာနဲ့ဆိုရင်အဖြူမဲ TV ကဘက်ထရီစားတာတက်တာရဲ့အတွက်ရွာတွေမှာဆိုရင်အဖြူမဲ TV နဲ့ကြည့်ကြတာပေါ့အဲ့တော့ AMOLED ကဘက်ထရီစားတက်တာရဲ့ power consumption တက်တာရဲ့ဆိုတဲ့နေရာမှာကိုကအယောင်ဆူဆူတောက်တောက်တွေတကယ်ကြည့်ရဲ့အချိန်မှာဆိုရင်သူကအလုပ်လုပ်ရသလောက် panel ရဲ့အယောင်အကြီးသွေးပေါ်မူတည်ပြီးတော့ဘက်ထရီစားပါတယ်အဲ့ဒါကိုလည်းမမိပါနဲ့တခါတလေကြာရင်တချို့ကရှိရလीအာကျွန်တော်တို့က end user တော်တော်များများနဲ့ဒါဖြည့်ရှင်းရတဲ့ပြဿနာတွေ AMOLED အကောင်စားဟိုပို့ပြီးတော့ကောင်းတဲ့အကြီးရုပ်ရည်သွေးပြနိုင်တဲ့ display ကိုတက်ကြည့်ရဟိုးအရင်တုန်းက 720p LCD မှာကြည့်ခဲ့တဲ့ battery ထက်ဒီမဲ့မခံဘူးဆိုတဲ့ပြဿနာမျိုးဟာကျွန်တော်ပြောခဲ့တဲ့ဒီဟိုဟာဝယ်ရှင်းကြည့်လိုက်ပေါ့နော်ကျွန်တော်ငငယ်တုန်းက battery နဲ့ကြည့်တဲ့အချိန်ဆိုရင်အဖြူမဲ TV နဲ့ color TV ဆိုရင်ဖြူမဲ TV ရပဲဆိုအဲ့တော့အယောင်တွေကိုစိုးစိုးတောက်တောက်မပြနိုင်ပဲမွေးချောက်ချောက်ပြနိုင်တဲ့ LCD ဟာအဲကျွန်တော်တို့အယောင် color ဘယ်လိုပြောမလို့အယောင်ကာလာစူစူတောက်တောက်နဲ့ပြနိုင်တဲ့ AMOLED ထက်တော့ဘက်ထရီစားတာတက်တာလားတက်တာပါလိမ့်မယ်ဒီနေရာမှာကျွန်တော်အမြဲတမ်းငင်းခုန်နေကြတဲ့ဟာကဗီဒီယိုကိုတေးချာရှေ့ကဗီဒီယိုအပိုင်းလေးကိုတေးချာသိရင်တွေးလိမ့်မယ်ဘာလို့ဆို OLED နဲ့ AMOLED နဲ့ဘယ်ကောင်းတော့ဘယ်လောက်ဘယ်ဟာပိုကောင်းတော့လို့ပြောရင် OLED နဲ့ AMOLED မှာတိဆောက်ပုံနည်းပညာရတော့ LED တွေနဲ့တိဆောက်ထားတာအတူတူပဲ AMOLED ရဲ့ကောင်းသွားတဲ့အချက်ကဒီကောင်ပါဝင်တဲ့ပစ္စည်းတစ်ခုချင်းဒီပစ္စည်းတစ်ခုချင်းဒီကိုထိန်းချုပ်ဖို့အတွက် TFT array လို့ခေါ်တဲ့ thin layer တစ်ခုပါတယ်အဲ့ဒီကောင်ခံလိုက်တဲ့အတွက်ကျွန်တော်တို့ကတစ်ခုချင်းစီကိုမြန်မြန်ဆန်ဆန်ထိန်းချုပ်နိုင်တာဖြစ်သွားတယ်ပို့ပြီးတော့လဲထုတ်လုပ်မှုကုန်ကြစိတ်က OLED နဲ့ AMOLED ဆိုရင် AMOLED မှာပို့ပြီးတော့ပို့စည်းကြည့်တယ်အဲ့တော့ပြောရရင်တော့ဗျာအလင်းရောင်တောက်ပအောင်မြန်မြန်ဆန်ဆန်ပူတောက်ပထုတ်လိုက်နိုင်တာကထုတ်လုပ်နိုင်တာက AMOLED ကပို့ပြီးတော့အလုပ်လုပ်နိုင်တယ်ပူကောင်းတာအကျဉ်းအဖြစ်တော့ AMOLED တော့ပြောလို့ရတယ်နီးပညာအားဖြင့်တော့အတူတူပဲအတေးကသူ့ရဲ့ pixel တွေကိုထိန်းချုပ်တဲ့နီးပညာသုံးဆွဲတာနည်းနည်းကွာခြားတော့တာဖြစ်တယ်နောက် AMOLED ရဲ့အားသာချက်ကကျွန်တော်ဟိုဒီကျွန်တော်တို့အခုပြောခဲ့တဲ့ LCD OLED AMOLED တွေထဲမှာအပားဆုံးနဲ့ထုတ်လို့ရတာ AMOLED ကအပားဆုံးနဲ့ထုတ်လို့ရတယ်လို့မှန်ခုံးဖုံးနေဆိုများသောအားဖြင့် AMOLED နဲ့မြင်တွေ့ရတယ်လို့ Now refresh rate ဆိုရင်လည်း AMOLED ကအများဆုံးရနိုင်တယ် OLED မှာပဲဖြစ်ဖြစ် AMOLED မှာပဲဖြစ်ဖြစ်မကောင်းတဲ့ပြဿနာကြတော့အချိန်မီကျွန်တော်တို့
ဒီပါဝင်တဲ့ pixel ဆဲလေးတွေတည်သွားတာမျိုးပျက်စီးသွားနိုင်တာရှိတယ်။နောက်ဒီ LED display တွေရဲ့နောက်ထပ်မကောင်းတဲ့ချက်ကရေရှည်သုံးလာတာကြာလာတဲ့အချိန်မှာ color အယောင်မမှန်တာမျိုးဖြစ်တာမျိုးလည်းဖြစ်နိုင်နေဆိုပြီးတော့ဒါကျွန်တော်တို့စားရိတ်တော်တော်များများထဲမှာလည်းဖက်ရတယ်။နောက်ထပ်မဖြစ်မနေကြုံတွေ့ရတဲ့ပြဿနာတစ်ခုကတော့ဘန်းအင်ပြဿနာပေါ့နော်အရိတ်ထင်တာပေါ့အရိတ်ထင်တာပေါ့ဆိုတာဟိုပုံမှန်ကိုကအနဲ့ရောင်ပုံရိပ်တွေများများသုံးရင်တော့မသိတာဘူးအရင်က Samsung phone AMOLED တွေသုံးမှုတယ်နောက်ကိုသုံးနေတဲ့မီပဲရှိတယ်ပဲဆိုတော့ဘာဖြစ်တာလဲဆိုတော့ Facebook ပို့နေကြလို့ကဒီ Facebook အရောင် तू ကအထဲမှာပါတဲ့ pixel လေးတွေကအပြာကြီးပြနေတာများဘန်းအင်ဘာဖြစ်တော့ဆိုတော့ကျွန်တော်အရိတ်တွေထင်တာပေါ့ဗျာအရိတ်တွေထင်တာ Facebook ကိုကအဖြူရောင်ပေါ်မှာတွားကြည့်လိုက်တဲ့ဆိုရင် Facebook logo အရိတ်ကြီးထင်နေတာမျိုးလို့အဲ့ဒီ van in ပြဿနာတွေဒီAMOLED ပေါ်မှာပဲဖြစ်တတ်တဲ့ပြဿနာတွေဖြစ်တယ်။အဲကောင်းတာကတော့အယောင်စုစုတောက်တောက်ကြည့်ရတာတို့အဲဒီကျွန်တော် high contrast တွေရတာတို့ကတော့ဒီကောင်းရဲ့ကောင်းတဲ့အချက်ပါ။ဒါပေမဲ့မကောင်းတဲ့အချက်နောက်တစ်ခုကပျက်စီးလို့ပြင်မယ်ဟိဆိုရင်လည်းဈေးပိုကြီးပါတယ်။ဒါပေမဲ့ကျွန်တော်တို့ AMOLED display တွေ OLED display တွေဟာများသောအားဖြင့်ကတော့ကျွန်တော်တို့ mid range upper mid range flagship တွေမှာပဲတွေ့ရတတ်ပါတယ်။အနေဖုန်းတွေမှာတော့ AMOLED display ကိုမသုံးကြပါဘူးကျွန်တော်ပြောခဲ့တဲ့စိုးချိုးတွေဘယ်လိုပဲရှိတယ်ပြောပြောပေါ့နော်အာစိုးချိုးတွေဆိုတာအခုနပြောခဲ့တဲ့ in screen branding ရှိတာတို့ကြာလာရင် color အရည်သွေးကြနိုင်တာတို့ဘာလိုပဲရှိရှိ user တွေကဘယ်လိုပဲပြောပြောဟို AMOLED display ကိုပို့ပြီးတော့ကြိုက်ကြတယ်အဲ့မှာမှကျွန်တော်တို့ပြောင်းလဲသွားတာဟို Samsung ရဲ့ Super AMOLED လို့ Dynamic AMOLED ဆိုပြီး AMOLED တွေမျိုးစုံရှိတယ်ဒါတွေဒီအခြေခံအပြင်တိစောက်ပုံတူတယ် through ရဲ့ဒီပစ္စည်းပေါ်မှာထည့်သွင်းတဲ့နည်းပညာပေါ်မှာမူတည်ပြီးတော့ Super AMOLED တို့ Dynamic AMOLED တို့ဆိုပြီးတော့ဖြစ်သွားတာဖြစ်ပါတယ်အဲ့တော့ကိုကဒီထဲက LCD ကြိုက်လား AMOLED ကြိုက်လားကိုကကိုစဉ်းစားပေါ့ဒါပေမဲ့ကျွန်တော်တို့ high end phone တွေဝယ်ရမယ်ဟဲ့ဆိုရင်တော့မဖြစ်မနေ AMOLED ဘန်တွေကိုအသုံးပြရမှာသိကြပါတယ်လို့ပြောရင်းနဲ့ဒီနေ့ video လေးကိုဒီမှာနေအဆုံးသတ်ပါတယ်အားလုံး bye bye ပါ